ပါပါညန်ခရစ်တိုကရရှိထားတဲ့နောက်ဆုံးရခရစ်တိုရင်းနဲ့ပတ်သက်တဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဘိုင်းနန့်ရဲ့ ပထမဆုံးသတင်းတစ်ပုဒ်အနေနဲ့ဘိုင်းနန့်ရဲ့ USD ဘန်ထရန်စဖာတွေကိုဖေဖော်ဝါရီလရှိရနေ့ကစလို့ရက်ဆိုင်သွားမယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဘိုင်းနန့်ဟာဖေဖော်ဝါရီရှိရနေ့ကစလို့ USD ဘန်ထရန်စဖာတွေကိုယာယီရပ်နာသွားမှာဖြစ်ကြောင်းကြေညာလာပြီးတော့အကြောင်းရင်းကိုတော့မသိရပဲအမြန်ဆုံးပြန်စနိုင်ဖို့စီစဉ်နေကြောင်းသာသိရပါတယ်။အခြား ထရိတ်အော့ပရှင်တွေကိုတော့အရင်လိုပဲသုံးလို့ရနေမှာဖြစ်တဲ့အပြင်ဒီလို USD ဘန်ထရန်စဖာရဲ့ဆိုင်လိုက်တဲ့အထဲမှာဘိုင်းနန့်အက်စ်ယူဇာတွေတော့မပါဝင်ပါဘူး။ဒါပေမဲ့USD ဘန်ထရန်စဖာအော့ပရှင်အနေနဲ့ပတ်သက်လို့အခြားနည်းလမ်းတွေရှာနေရတာဖြစ်ပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ငလီတန်တဲ့တူရကီနဲ့ဆီးရီးယားပြည်သူတွေကိုကူညီသွားမဲ့ ตุรกีมาลุกขัดแค่ได้อินอาเปงเงินแดงโกคันซาเกยได้ตุรกีเนี่ยซีเรียปิดตัวได้อตั้วอกูญีတွေไปตั้วมาเลยรู้ตียาบาได้ตุรกีอิเชตองบายเนี่ยซีเรียနိုင်ငံမြောက်ပိုင်းမှာပြင်အား 3,500,000 ကျော်ရှိရလို့သိရပြီးအဆောက်အဦးရပေါင်းများစွာလဲပြိုလဲပျက်စီးခဲ့တာကြောင့်ပျောက်ဆုံးသေဆုံးသူဦးရေလဲထပ်တိုးလာနိုင်ခြင်းရှိနေပါတယ်။ဒီအဖြစ်ဆိုကြီးကြုံတွေ့ခဲ့ရတဲ့သူတွေကိုအကူအညီပေးနိုင်ဖို့အတွက်ခရစ်တိုအက်စ်ချိန်းတွေကစူးစမ်းနေကြတာဖြစ်ပြီးလာကျန်းဒီအဖွဲ့ကနေတဆင့်ပြည်သူတွေကိုအလူငွေတွေပေးအပ်သွားမှာဖြစ်ပါတယ်။ဘိုင်းနန့်ကလည်းငလင်တန်သိပ်ပြည်သူတွ
crypto rene patate rene go tin sa pigera pibare Nasim pigajare, natura semia alungule jesu demare. Mingla shi doni le pibazi shin.